ဒီပိတဲ့အများအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်နေ့စဉ်ထွက်ရှိလာတဲ့သတင်းစာကြာနေတွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေထုံထုံဖတ်ကြားပေးတဲ့အစီအစဉ်တွေ့ရပိုင်းပြန်လည်စတင်လာဖြစ်ပါတယ်ဒီအစီအစဉ်မှာတော့ကျွန်တော်တူရိင်းနဲ့အတူကျွန်မယမင်းဦးရောလည်းဖတ်ကြားပေးမှာဖြစ်ပါလာရှင်ဟုတ်ကဲ့ကိုတူရိင်းပထမဆုံးနေနဲ့ပါဖတ်ပြပါမှာလဲကျွန်တော်ကဒီမှာနေ့ Daily 11နေ့စဉ်သတင်းစာမှာပါတဲ့သတင်းတွေကိုဖတ်ဖတ်ကြားပေးကြမှာ၄စာမျက်နှာသုံးမှာပါတာပါညီမနိုင်ငံလွင်ပြောက်ွယ်လူနီပါဖြစ်နေသည့်ထ론လူမျိုးနဲ့အိတ်လူမျိုးများနောက်ဆုံးလက်ကျန်စင်ကောက်ယူမိတဲ့ မြန်မာနိုင်ငံတွင်ပြောက်ကွယ်လူညီပါဖြစ်နေသည့်ထရုံလူမျိုးနှင့်အိမ့်လူမျိုးများနောက်ဆုံးရဲ့ဆင်းကိုကောက်ယူမြည်ဟုရည်ကြီးမှုဝန်ကြီးဌာနဒုရယာဝန်ကြီးဦးတန်းဆွေကပြောကြားပါတယ်။ဒါတော့ဒီပြည်သူ့လိုတော့အစည်းအဝေးမှာဗောနော်ဒါဖြည်းဖြည်းဒီလိုတော့ကိုယ်တစ်ယောက်မေးရတဲ့ပတ်တိုင်းပြန်ဖြည့်ခဲ့တာပါ။ကချင်ပြည်နယ်ညဖက်ဆောင်ဒေသဖြစ်သောပူတာအိုခရိုင်အတွင်းရှိနောင်မိုးမြို့နယ်တွင်အနှဲငယ်နေထိုင်သည့်ထရုံလူမျိုးများသည်တိဘက်မြန်မာလူမျိုးအုပ်စုဝင်များဖြစ်ကြသောမြန်မာနိုင်ငံရှိအချို့သောထရုံတိုင်းရင်းသားများမှလူပူများဖြစ်နေကြသော ထရုံတိုင်းသားမှာမပြောက်ွယ်စီနေတဲ့ပတ်သက်၍ရကုံတက်ကတော်ကြီးတုသိဒ္ဓနာတွေ့ရှိချက်တွင်ထရုံလူမျိုး၅ယောက်ကြန့်ရှိနေသောဒီဒုတိယဝန်ကြီးဦးတန်းဆွေကပြောကြခဲ့ပါတယ်တာကတော့ဒီလွတ်တော်မှာလွတ်တော်ကဆိုတဲ့ဦးအောင်ချိုင်မိခဲ့တာပေါ့နော်ဒီမိကောင်ကတော့မြန်မာနိုင်ငံတွင်ရှာပါလူမျိုးများဖြစ်သောထရုံနှင့်အိန့်လူမျိုးများရေးချီတီးတတ်အောင်မြို့သူဆောင်းရဲမျိုးတွေလည်းဆိုတဲ့ဟိုမိကောင်နဲ့ပတ်သက်ပြီးပြန်လဲဖြေကြားခဲ့တာပါရေးချီတီးတတ်အောင်ဘလို့ဆောင်းရဲမလဲဆိုတော့သူကရေးချီတီးတတ်အောင်စရင်းကောက်ယူမယ်ပေါ့အဲ့လိုပြန်ဖြေတာဟုတ်တယ်ဒါမှမဟုတ်နည်းနည်းသူတို့စီစဉ်ပြီးဖြေတာတော့ရှိပါတယ်ဗျအိန့်လူမျိုးများနဲ့ပတ်သက်၍တုသိဒ္ဓနာပြုတ်ခခဲ့ခြင်းရှိ ယခုဆွေးနွေးကြပါလူမျိုးများ၏နောက်ဆုံးလက်ကျန်အခြေအတွက်ကိုတိုင်းဒေသကြီးနှင့်ပြည်နယ်သိုးရံများကသူတည်တနာစီရင်ပြုကြောက်ယူပြီးကျဲမာကြက်ခိုင်အောင်အားပေးနိုင်ကြောင်းတဲ့ကြည်ကြီးမှုဒွန်ကြီးဌာနဒုတိယဝန်ကြီးဦးတန်းစီကပြောပါတယ်တာအတော့ဒီလိုပေါ့သူတည်တနာတွေပြုစင်နေလို့တုန်တင်နေဗရဒါသနဒါပြန်ပြီးတော့အထောက်အပံ့ဖြစ်လိမ့်မယ်ဆိုပြီးဝန်ကြီးကပြောခဲ့တာပါဗျဟုတ်ကဲ့ပါဒီမှာကတော့မျိုးစည်းမားတွေမှာပါတဲ့တပ်ပေါင်းစုဖက်တိုက်ပွဲဝင်မဲ့ကိစ္စအားကရဲ KNY ကိုကိုးစားမပြုဘူးပြောဆိုတယ်ဒီမှာရေးထားတယ် ကရင်လက်နက်ကင်အဖွဲ့တွေပူပေါင်းပြီးတော့ကော်တူးလေတက်မရောတဲ့ KAF ဖြစ်ပြန်လည်းဖွဲ့စည်းပြီးဆလတ်တိုက်ပွဲဝင်သွားမယ်ဆိုတဲ့ထုတ်ပြန်ကြမှာလက်မဲ့ရေးထုတ်ထားတဲ့ကရင်မျိုးသားလွတ်မြောက်ရေးတက်မရောနဲ့ကရင်အမျိုးသားကာကွယ်ရေးအဖွဲ့အစည်းတို့ကစစ်ဥစည်းကြုံနဲ့ဒုတိယစစ်ဥကြုံတို့ကိုတဲ့စတင်မာလာ23ရင်းနေမှာပြုလုပ်မယ်ကရင်အမျိုးသားအစီယုံ KNU ရဲ့ဗဟိုကော်မတီအစည်းအဝေးမှာဖြေရှင်းစင်မယ်လို့ KNU ဥက္ကဋ္ဌရဲ့ကိုအေးရစီဗိုလ်မှူးရနိုင်ရမျိုးစည်းမောက်ပြောတယ်အဲ့ဒီ ဒီတမ်းမှာတော့အော်တိုဘာလာ73ရက်နေ့ရထုတ်ပေါ်လာတဲ့ထုတ်ပြောင်းခြင်းနဲ့ပတ်သက်ပြီးတော့မဖြစ်နိုင်ဘူးလို့ KNU ကဒီနေ့မနေ့ကညင်းဆိုခဲ့တယ်တဲ့ညနေပိုင်းမှာကြတော့အရေးပေါ်စည်းဝေးမှာ KNL နဲ့ KNDO တို့ကလက်မှတ်ရေးထိုးတယ်လို့သိရှိရလို့သူကဗိုလ်မှုရနိုင်ရဆက်ပြောတယ်ဒီစာအိုးတဲ့ဘသူထုတ်လိုက်မှကျွန်တော်တို့အခုထိမသိသေးပါဘူးအဲ့ထုတ်ပြောင်းခြင်းကြင်နာတဲ့မှာပါတဲ့ဖုန်းကိုဖုန်းဆက်တော့လည်းဖုန်းလုံးဝမကင်ဘူးတဲ့ဒီမှာပြောထားတယ် KAF ရဲ့တင်ညာချက်ပေါ် DKBA မြဝတီဆဆိုင်တာဝန်ခံရုံဘူဂျီဆောဆူမင်းอ่ะအဲ့ထုတ်ပြန်ချက်ထဲမှာတဲ့ DKBA စစ်ဦးစီးချုပ်ယာရုကိုတဲ့ဘူဂျုတ်ဆောလားပွဲလို့ရေးထားတယ်တကယ်တော့တဲ့ဘူဂျုတ်ဂျီဆောလားပွဲပါတဲ့လက်မှတ်ကလည်းသူရဲ့လက်မှတ်မဟုတ်ဘူးတဲ့ညာပြီးတော့လက်မှတ်ပေါ်ကနေရွယ်က30ရဲ့9လာဖြစ်နေတယ်တဲ့အဲ့လုံးကကျွန်တော်တို့ဆစ်ပွဲတွေဖြစ်နေကြတာပါတဲ့ဒီတော့တဲ့စစ်ဦးစီးချုပ်ကတဲ့သူလည်းမသိဘယ်နဲ့သူ့နံမည်ဂျီနဲ့ထွက်လာတယ်ဆိုတော့အမှားယွင်းတွေဖြစ်နေမှာလို့စိတ်ပူနေတယ်လို့ဒီမှာမျိုးစီမအောက်ပြောထားတယ်ရှင့် ဒါတော့သင်္နေလ <Okay, S 1> ေးတိထ okay, ားပြီးတော့စောင့်ကြည့်ရမယ်နေထားပါတော့နော okay, ်ဒါတကယ်ပဲပေါင်းလိုက်ပြီလားဟုတ်ကဲ့အခုဒီထုတ်ပြန်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီ KNY ကလည်းညင်းဆုံနေကျသူတို့လို့ကိုယ်ကစားမပြူလို့ပြောတယ်။ဒီမှာ DKP ကလည်းဒါသူတို့စစ်ဦးစီးချုပ်ကရေးတာမဟုတ်ဘူးလို့ပြောတယ်ဒီထဲမှာအマーရင်းရှိမယ်လို့ပြောအဲ့တော့ဒီထုတ်ပြန်ကြညာချက်ကဘယ်လူတွေကထုတ်ပြီးတော့ဘယ်လူတွေကလုပ်မယ်ဆိုတာတေးချစီစွတ်ဖို့တော့လုပ်မယ်လို့ထင်ပါတယ်ရှင်။ဟုတ်ကဲ့ကိုသူရိယရောပါများဖတ်ပြဖို့ရှိလဲ။ကျွန်တော်ဒီ Daily 11သတင်းစာတွေကသတင်းတော့ပဲရွေးချယ်ထားပါတယ်ဗျဒါတော့ဟို ကျွန်တော်တို့ဒီဒီပရရောက်နိုင်ငံနိုင်ငံသားတွေပေါ့နော်မြန်မာနိုင်ငံသားတွေအကြီးနဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ပါဒါတော့ဒီခိုတော်ကျွန်းမှာထိုင်းနိုင်ငံကလက်ရှိဖန်ခံထားတဲ့မြန်မာလုံသားလူငယ်ပတ်သက်တဲ့သတင်းလေးပါမြန်မာလူနုဆွဆွဲဖန်ဆီးခံထားရတဲ့ခိုတော်ကျွန်းလူတန်းမှုစုံလမ်းစစ်စစ်ရတွင်ကုညီရန်ပြည်တွင်ကန့်လန့်ချက်ကိုထိုင်းဝန်ကြီးချုပ်ပေချာဆိုတဲ့သတင်းဖြစ်ပါတယ်ထိုင်းနိုင်ငံခိုတော်ကျွန်းတွင်ပြည်ထေနိုင်ငံသားခီးတဲ့လူတက်ဖြတ်ခံရခြင်းနဲ့ပတ်သက်၍စုံလမ်းစစ်စစ်မှုများအကရင်နေသည့်ပေါ်စိုးရင်ပြပံငွေများညှင့်တဲ့နေချိန်၌ ထိုင်းနိုင်ငံကတော့ဝင်းကြီးချုပ်ပရာယုတ်ချန်အူချာကမြန်မာလူမျိုးကိုစုံစမ်းစစ်ဆေးနေသည့်အမှုဒီဂျိုးကြီးဆိတ်ချရပေရင်းမှုဒီထိုင်းနိုင်ငံဤပြည်ရင်းရတာဖြစ်ကြောင်းအော်တိုဘာလာ၁၀ရက်နေ့ရပြောကြားခဲ့ပါတယ်တဲ့ဒါတော့ဒီအသက်ခံရတဲ့ဒီပြည်တဲ့နိုင်ငံသူအမျိုးသမီးပြည်တဲ့နိုင်ငံသားပေါ့နော်ပြည်တဲ့နိုင်ငံသားသူမှလည်းပတ်သက်ပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာလူသားနှုတ်ကိုဒါတရားစွပ်ထားပါတယ်တဲ့အင်းရင်းသူသားမျိုးကိုကင်တွေဖြည့်ရှင်းနေမှုအားနည်းနည်းဆိုင်ဆိုင်ဆိုးရိမ်နေကြတဲ့တွင်စုံစမ်းစစ်ဆေးမှုအတွက်ကုညီရန် ပြတင်းကကဲလန်းခဲ့ပြီးနောက်ထိုင်းဝင်ကြီးကျုပ်ဤ match ထွက်ပေါ်လာခြင်းဖြစ်ပါတဲ့။သို့တော်လဲတရကယ်ခုတန်ရဲရှိခေယသည့်မြမနုသည်နှိမ့်ဆက်ညမန်းခန်ရပြီးဝန်ခန်ခဲရကြအောင်တရင်းများထွက်ပေါ်ခဲ့တော့ကြင်းမှုကိုဘဝင်မချမှုများပုံမှုနှဆိုင်လာခဲ့ပါတဲ့။သို့တော်လဲထိုင်းဆွေကယင်းဆွေတဲ့ကိုပြင်းပြင်းထန်ထန်ညှဉ်းဆုပ်ထားပါသည်တဲ့။ခူတော်မှုဟာဂျုံကြီးစိတ်ချရတယ်လို့ကျွန်တော်ယူဆပါတယ်။ဆိုပြီးတော့ဒါပရာယုကတန်ရောက်တွေကိုပြကြခဲ့ပါတဲ့။ဟုတ်ကဲ့ရှင်။ ထုတ်ပြင်းနဲ့မြန်မာရွှေပြောင်းလို့တမန်အုပ်ကိုဆွဲချက်တရင်အထောက်ထားအမြောက်များရှိကြောင်းလေ၎င်းကအထက်မှပြသခဲ့ပါတယ်။ဘာသူမဆိုထိုင်ကိုလာနိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့အရေးဟာကျွန်တော်တို့အရေးပဲဆိုတာမေးလို့မရပါဘူးတဲ့။ဒါကြတော့ဒါပြိတရာဒီလူတမ်းမှုကိုဆုံးနှမ်းမှာပေါဝင်ကိုရည်မဲ့ဆိုတော့တိုင်းအပြင်ပြန်ပြီးတုံပြန်တာပေါ့။ဆူလို့တော့ဝင်းမပါနဲ့ဆိုတဲ့အိပေမျိုးပဲပယ်ချတယ်ဆိုတော့ဒီလိုဟုတ်ကဲ့ပါရှင်။အခုအဲ့ဒီတဲ့နည်းပတ်သက်ပြီး now ထားရှားလာတဲ့တဲ့တွေညာကြတော့ဒီသူတို့လူတမ်းမှုနဲ့ဆွဲဆိုခံရတဲ့ အကောင်ကိုစပြီးတော့မှတရားဆွဲကြတဲ့ရဲ ው တဲ့ဆစ်ဆေးမယ်ဆိုတော့ဒီနေ့နေလည်းထွက်ပေါ်လာတယ်။ပြီးကြတော့ဒီမိဘရဲ့လုံချုံရေးပေါ့လုံချုံရေးကိုမြမတန်ရောင်းကနေပြီးတော့ဂူညီပေးမယ်ဆိုတော့လည်းပေါ်လာတယ်။ဟုတ်တယ်ဗျအခုရန်ကုန်မှာသူတို့မိဘတွေရောက်နေတယ်ရောက်တာကိုဖုံးကြောင်းတကြောင်းမှတဲနေတာကိုအဲ့ဒါနည်းနည်းပါအာနာဘိုင်က คงจ๋าลาပြီးတော့အဲ့လိုလာ live စစ်စစ်မြင်းည ày လာလောက်တယ်လို့ကြားတော့လဲပြစစ်တဲ့တမျိုးပဲဘောနော်ဟုတ်ကဲ့ပြီးတော့အဲ့ဒီဟိုမြေမအလှူသမားနှုတ်ဦးကလဲဒုဋ္ဌကျေရုပ်ထုတ်စစ်စစ်ရဲ့အခါမှာတို့ဒီအမှုဖြစ်စင်နေပတ်သက်ပြီးအမှန်တိုင်းပြောကြမယ်လို့တို့ကပြောထားရစီရစီဟုတ်ကဲ့ပါခင်ဗျာအခုကຈະတော့ဒီမှာအလှူသမားလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့သတင်းလေးပေါ့ဒီ voice နေရတယ်မှာပါလားအလို့သမားများရဲ့လုပ်ငန်းခွင်အတွင်းထိခိုက်တံရရမှုနဲ့တိုက်ဆိုးမှုတွေအတွက်ရော်ကြီးတုံးမြင့်ကိုဥပဒေအရပြင်မယ်တဲ့။ဟုတ်ပါရဲ့။ဒါအော်တိုဘာလ14ရက်နေ့ကကျမတဲ့ပြည်သူ့လွှတ်တော်စီဝေးမှာအမရပူရမဲဆန္ဒနယ်ကဒီပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းထွန်းဦးကအလို့ရှင်နဲ့အလို့သမားတွေကြားမှာအငင်းပွားမှုတွေဖြစ်ရှင်းရမှာတဲ့အလို့သမားတွေရရှိတဲ့ရော်ကြီးနေပါတဲ့အပုံပေါ့ဘလို့ပြင်ဆင်တတ်မှတ်ဖို့အစီအစဉ်ရှိတယ်မရှိတယ်မေးမန်းရမှာပြောတာ။ဒီမှာ အလုသမာအလုကိုင်းတဲ့လူမှုဖူလုံရေးဝင်ကြီးဌာနအနေနဲ့တဲ့အဲ့ဒီဒီအလုသမာရ ෝජ ကြီးတိုးမြင့်ရေးဥပဒေကိုတဲ့စတင်ပြင်ဆင်ရေးဆွဲနေပါပြီတဲ့နိုင်ငံတော်သမ္မတရံကိုတင်ပြပြီးပါကလွှတ်တော်တင်သွင်းသွားမယ်လို့ပြောတယ်ဒါပေမဲ့ဘလို့အချက်တွေကိုပြင်ဆင်ရေးထည့်ထားပြီးတော့မှဒီဥပဒေရေးဆွဲပြီးစီးမဲ့အချိန်ဦးတော့ဆက်ပြီးတော့သူကမပြောသွားပါဘူးတဲ့ အခုဆိ đó, although, days, ုရင်အခုလက်ရှိတည်တဲ့ဥပဒေအဟောင်းရဆိုရင်လုံသမာတယောက်ကလုပ်ငန်းဝင်มาထိခိုက်တဲ့ဆိုရင်အနည်းဆုံး3သိန်းခွဲရနေအများဆုံး၄သိန်းခွဲရရှိမယ်ထိခိုက်ဒဏ်ရရသွားလို့မတန်ဆွမ်းဖြစ်သွားရင်ပေါ့နော်ဒီအနည်းဆုံး3သိန်းရနေပြီးတော့มา6သိန်းအထိရ ෝජ ိပေးရမယ်လို့ဒါအဖို့ပြထားပါဘို့ဒါမဲ့အဲ့ဒီဥပဒေတဲ့မဲ့ဆိုတော့အရင်ဟိုခေတ်စနစ်အခြေအနေရဆိုတော့တင့်တယ်တော့မယ်ဒါမဲ့အခုလက်ရှိအခြေအနေမှာငွေကြေးဖောင်းပွားမှုတွေဒီကုန်စည်နှုန်းကြီးမြင့်မှုတွေဒါတွေနဲ့နှိုင်းယှဉ်ဆိုရင်ဒီလိုမျိုး အတပ်သိဆုံးလာတယ်မတန်ဆွမ်းဖြစ်သွားတာဒါတဘွားလုံးသွားมาလေဒီရရနဲ့သိန်းနဲ့6သိန်းဆိုတော့ပမာဏအရမ်းနေနေတယ်ပေါ့အဲဒါအတော့ဝေဖန်မှုတွေရှိနေပေါ့နော်ဟုတ်ကဲ့ပါဟိုအလုံးမတရားကလုပ်ငန်းခွင်ထဲမှာသိဆုံးကားလို၄သိန်းခွဲဆိုရင်ကျွန်တော်တွေးကြည့်တာသူရက်လက်စွမ်းတော့သူ့ဖို့အဲ့ငွေရလောက်ပါမလားပေါ့နော်ကျွန်တော်အဲ့လိုလေးစဉ်းစားကြည့်ဟုတ်ကဲ့အာနိုင်ကွန်ညမှုအတင်းနေဟုတ်ကဲ့ပါခင်ဗျာမေဂျီမီဦးဖတ်ကြပေးတဲ့သတင်းလေးနဲ့ပဲလေ့စဉ်တွဲချီလာတဲ့သတင်းစာဂျာနယ်တွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုဖတ်ကြပေးတဲ့ကျွန်တော်တို့ရဲ့အစီအစဉ်ဒုတိယပိုင်းကိုညှနာလိုက်ရပါမယ်ခင်ဗျာ TVB ကိုကြည့်ရှုအားပေးရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်